မင်္ဂလာပါခင်ဗျာအဲကျွန်တော်အခု business knowledge 12ဆိုပြီးတော့ကျွန်တော်အခုဘာကြောင့်လေးပြောမလဲဆိုတော့ market တစ်ခုကိုကျွန်တော်တို့ဘယ်လိုရွေးချယ်မလဲပေါ့နော်ဘယ်လိုမျိုးဝင်ရောက်ထိုးဖောက်မလဲပေါ့အဒါကိုကျွန်တော်ကအဲပြောပြချင်တာပေါ့လေအဲ့တော့အခုကျွန်တော်တို့ဒီဟိုပစ္စည်းတစ်ခုကိုကျွန်တော်တို့ကဒီရောင်းတော့မယ်ထုတ်လုပ်တော့မယ်စတဲ့ဖြစ်တနေရနေပြီမှားပြီးတော့အဲကျွန်တော်ပြန်ရောက်မှုစူးစမ်းမယ်ဆိုလို့ရှိရင်အဲကျွန်တော်တို့ဘာတွေလုပ်တင်လဲလို့ပြောလို့ရှိရင်အရင်ဆုံးကိုက market size ဆိုတာလေးကိုအရင်ဆုံးစစင်းသားတင်တယ်ပေါ့အဲ market size လေးကိုဘယ်လိုစဉ်းစားရမလဲအဲဒါလေးကိုကျွန်တော်အဲနမူနာလေးကျွန်တော်ကြိုရေးထားပါတယ်ကိငငန်းလေးတွေကိုလက်တွေ့ကြကြလေးဖြစ်အောင်လည်းကျွန်တော်ဖန်တီးထားပါတယ်မြန်မာနိုင်ငံမှာဟို2020ပေါ့2020မှာဒီဝေါ်ရိုမီတာလို့ပြောတဲ့ဟိုကမ္ဘာအဖွဲ့အစည်းကနေပြီးတော့ခမန်းပေးထားတာပေါ့လေ2020အတွက်ခမန်းပေးထားတာကလူဦးရေ 54.8 မီလီယံရှိတယ်ပေါ့ဒါလူဦးရေရှိတယ်ပေါ့အဲ့တော့မြန်မာနိုင်ငံမှာ2020ခုနှစ်ထိကိုလူဦးရေ 54.8 မီလီယံရှိတယ်အဲ့ဒါကိုမှဟိုကျွန်တော်တို့အရင်တော့ကောက်ခဲ့တဲ့သကောင်စင်းအရာဆိုလို့ရှိရင်လည်းအသက်အရွယ်ကြာမှအများကြီးပဲကျွန်တော်တို့ဟို data တွေရှိပါတယ်အဲ့ကျွန်တော်ကအခုဟိုဘာပစ္စည်းလေးတစ်ခုရောင်းမလဲဆိုတော့နမူနာအနေနဲ့ပေါ့လေကျွန်တော်ကဒီ washing machine လို့ပြောရဲဒီ away shower set ပေါ့ away shower set ကျွန်တော်တို့ရောင်းမယ်ပေါ့အဲကျွန်တော်ကဒီနိုင်ငံခြားကုမ္ပဏီတစ်ခုကနေပြီးတော့ away shower set ကိုအဲကျွန်တော်ယူမယ်နော်ယူပြီးတော့အဲ့ set တွေကိုကျွန်တော်မြန်မာနိုင်ငံမှာရောင်းမယ်ပေါ့ရောင်းမယ်ဆိုတော့ကျွန်တော်ကဘာကိုစစမ်းသားလဲဆိုတော့အဲဒီမြန်မာနိုင်ငံမှာရှိတဲ့လူကြီးရဲ့ဒီလောက်ရှိပြီဟုတ်ပြီအဲ့ဆိုလို့ရှိရင်အင်ဂျီဘောင်ဘလောက်ရှိလဲ house code ဘလောက်ရှိလဲကျွန်တော်ကြည့်လိုက်တယ်ကျွန်တော်ဒီ2020မှာကျွန်တော်တို့ဒီခမန်းကျဲရဆိုလို့ရှိရင် 10.89 ပေါ့နော်မီလီယံရှိတယ်ပေါ့အဲ့တော့ဟို10တန်းရှိတယ်ပေါ့54တန်းလူဦးရေထဲမှာအင်ဂျီဘောင်10တန်းကျော်ရှိတယ်ပေါ့ဒါဆိုလို့ရှိရင်အဲ့ဒါဆိုမပြီးသေးဘူးကျွန်တော်ရဲ့ဒီအဝိရှော့ဇက်ကိုရောင်းဖို့အတွက်ကျွန်တော်ကအင်ဂျီတိုင်းကိုရောင်းလို့ဖြစ်မှာမဟုတ်ဘူးဘာကြောင့်လဲဆိုတော့လျှက်စစ်မီးရှိမှဖြစ်မှာအဲ့ဒါကြောင့်ကျွန်တော်ကထပ်ပြီးရှာကြည့်တယ်နော်လျှက်စစ်မီး electricity ကိုရှာကြည့်လိုက်တယ်ဘယ်လောက်ရှာကြည့်လဲဆိုတော့တွေ့သွားတယ်ကျွန်တော်68.36ရာခိုင်နှုန်းလက်ရှိမြန်မာနိုင်ငံမှာရထားတယ်ပေါ့ဟုတ်ပြီအဲ့တော့လျှက်စစ်ပေးနိုင်တဲ့အားတနိုင်ငံလုံးတိုင်းတာနဲ့ဆိုရင်68.36ရတယ်ဆိုလို့ရှိရင်ကျွန်တော်ဒီအင်ဂျီပေါင်းဘယ်လောက်လျှက်စစ်မီးသုံးနေလဲလို့ပြန်ကြည့်လိုက်တော့9.4တန်းပေါင်းအင်ဂျီတန်းပေါင်း9.4ရှိတယ်အင်ဂျီပေါင်းဒီလျှက်စစ်မီးရှိနေတယ်လျှက်စစ်မီးကိုသုံးနေတယ်ပေါ့အဲ့ဆိုရင်ကျွန်တော်ကတေချာသွားပြီအဲကျွန်တော်ရောင်းနိုင်တဲ့အားကျွန်တော်ရောင်းမယ်ဆိုရင်အကုန်လုံးကိုသာကျွန်တော်ပတ်ပြီးရောင်းနိုင်ခဲ့မယ်ဆိုရင်ကျွန်တော်ရဲ့ဒီဆက်ပစ္စည်းလေးဟာအခုရေပေါင်းအိမ်တစ်လုံးမှာအိမ်မှာကျွန်တော်ဆက်ပစ္စည်းတစ်လုံးရောင်းနိုင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဆက်ပစ္စည်းပေါင်း 9.4 တန်းရောင်းပါအိမ်ဂျီပေါင်းကလည်း 9.4 တန်းရှိတယ်လျှက်စစ်မီးရှိတဲ့အိမ်ပေါင်းဟုတ်ပြီအဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ဒီနေရာလေးကိုဒီအရေးအတွက်ရှိတဲ့ဒီနေရာလေးကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်တို့ရဲ့ market size လို့ခေါ်ပါတယ် market size လို့ခေါ်ပါတယ်ဟာနော်ဟုတ်ပြီအဲ့တော့ market size ဆိုတာဘာလဲဆိုတော့အဲ့ဒီတိုင်းတွေ့ရတာပဲအဲဒါဥမာလေးကျွန်တော်တို့ခုကဟို away short sand နဲ့ပေးလိုက်တာပါလေကိုယ့်ရဲ့ဒီပစ္စည်းကအသက်ရဟို18နှစ်ကနေပြီးတော့25နှစ်အရွယ်ကိုပဲဥတီမဲ့ပစ္စည်းဆိုလို့ရှင်လေကျွန်တော်တို့ဒီစည်ရင်းကောက်ထားတဲ့စည်ရင်းတွေရှိပါတယ်အဲ့ဒီမှာတွားကြည့်လို့ရတယ်ဘနက်ဥရှိတယ်ပေါ့နော်လူကြီးရေပေါ့မြန်မာနိုင်ငံဘနက်ရောက်ရှိလေပေါ့အဲသူတို့တွေအကုန်လုံးသာသုံးမယ်ဆိုလို့ရှင်သူတို့တွေကိုကျွန်တော်တို့ကတွက်ကြည့်ရမယ်ဘနက်ရောက်ရှိလေတွက်ကြည့်လိုက်တာ market size ပဲအဲ့ဒါအောင်မှာကိုကပတ်စံနဲ့ပြန်တွက်ကြည့်မယ်ဒီ market size ဆိုတာကကိုရောင်းမယ်ဆိုရောင်းနိုင်တဲ့အရေအတွက်ပမာဏပေါ့နော်ဒါကိုကိုကစက်တလုံးကိုကျွန်တော်ဒီအဝိရှော့ဇက်ကကျွန်တော်2သိန်းနဲ့ရောင်းမယ်ဆိုလို့ရှိရင်အဲဒါမျိုးကျွန်တော်ကမြောက်ကြည့်ရမယ်ပေါ့ပတ်စံဘယ်လောက်ကျွန်တော်သုံးရမလဲပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီလုပ်ငန်းတစ်ခုလုပ်ပြီးဆိုရင်ဒါကဒီ financial management လို့ပြောတယ်ဒီငွေကြေးဆိုင်ရာစီမံခန့်ခွဲမှုကအရန်ကိုပါဝင်ပတ်သက်လာပြီးလိုလဲလိုအပ်လာပြီပေါ့နော်အားကြောင့်မလို့ကျွန်တော်ကမြောက်ကြည့်လိုက်တယ်မြောက်ကြည့်လိုက်တော့ဒီမှာ4.8 9.14အဲ့တော့ကျွန်တော်ပတ်စံသုံးမယ်ဆိုရင်တန်းပေါင်းဘယ်လောက်သုံးရမလဲနော်14.8တန်းသုံးရလိမ့်မယ်ငွေကြေးအဖြစ်အဲ့ဒါကိုကျွန်တော်ချင်းရမှာငါ့မှာဒီလောက်ရှိတာငါဒီလောက်သုံးနိုင်မလားမသုံးနိုင်ဘူးမသုံးနိုင်ဘူးဆိုငါဘယ်လိုလုပ်ရင်ကောင်းမလဲစသဖြင့်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒီ market size ကတော့ရှင်းသွားပြီနော်အဲ့ထဲမှာကျွန်တော်တို့ယူပြီးသားသူတွေလည်းရှိတယ်အများကြီးပဲနော်ဝယ်သုံးထားပြီးသားသူတွေလည်းရှိတယ်ဒီ9.4ဟာကိုအပြည့်ရမှာ
အပြစ်မျောမှန်းလို့မရဘူးနော်ဘာသာလဲဆိုတော့ဝယ်တုံးထားတဲ့သူတွေတပုံကြီးပဲရှိတယ်အဲ့တော့ကျွန်တော်တို့ကထပ်ပြီးကျွန်တော်ကထပ်ပြီးခွဲတယ်ဘာလေးခွဲလဲဆိုတော့ဒီအာဘန်နဲ့ရူရယ်ဆိုပြီးကျွန်တော်ကခွဲလိုက်တယ်ဒီအာဘန်နဲ့ရူရယ်မှာလူကြီးဘောနော်အင်ဂျီဘောအင်ဂျီကျွန်တော်ကကြည့်တယ်အင်ဂျီဘယ်လောက်ရှိလဲပို့ဟုတ်ပြီအင်ဂျီဘယ်လောက်ရှိလဲဆိုလို့ရှိရင်ဒီမြို့ပေါ
ပြန်ပြီးခွဲထုတ်လိုက်တယ်ဒီမြို့ပေါ်မှာလျှက်စစ်ရတဲ့အင်ဂျီပေါင်းဒီ9ဒသမ8တန်းเนาะအင်ဂျီရှိပြီးတော့ခြေလက်ဒေတာဘက်မှာလျှက်စစ်မီရတဲ့အင်ဒီ3ဒသမ6တန်းရှိပါတယ်ဟုတ်ပြီကျွန်တော်ရဲ့ပတ်စံပမာဏလေးကိုကျွန်တော်ချိန်ကြည့်လိုက်တယ်ချိန်ကြည့်လိုက်ကျွန်တော်ကနဘီစင်နာရဲဟာဟုတ်ပြီငါခြေလက်ဒေတာဘက်မှာငါဝင်ရောက်ထိုးဖောက်မယ်ပေါ့ เนาะကျွန်တော်ရဲ့ဒီเนาะအဝိရှော့ဆက်လေးကျွန်တော်ခြေလက်ဒေတာမှာဖြန့်မယ်ပေါ့အားဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးကိုဘာလို့ခေါ်လဲဆိုတော့เนาะ target market လို့ခေါ်တယ်ဘာလဲကျွန်တော်ပြစ်မှတ်ထားလိုက်တာပေါ့ကျွန်တော်တွက်ကြည့်တယ်သူ့ကိုလည်းကျွန်တော်ကနှစ်နဲ့မြောက်ကြည့်လိုက်တယ်ပေါ့လीနှစ်နဲ့မြောက်ကြည့်လိုက်တော့ဘယ်လောက်ဖြစ်လဲကျွန်တော်ပတ်စံ3နဲ့3လို့ရမယ့်ပမာဏပေါ့เนาะအဲ့ဒါ3သန်း3ဒသမ1ပေါ့เนาะအဲ့တော့3ဒသမ2တန်း ငွေကြေးအဖြစ်သုံးကိုအတွက်အဆင်ပြေလားအဒါအများကြီးဖိုးခါတွေကြံသေးတယ်နောက်ထပ်ကုန်ကြမ်းစည်းတွေအများကြီးကြံသေးတယ်အဒါကိုကချင့်ချိန်မှုအတွက်ပေါ့เนาะအဒါလိုက်ပြီးတော့ကငွေကြေးအခန်းကဏ္ဍနဲ့လည်းလိုက်ပြီးတော့ကတွက်ပေးရဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော် target market ကျွန်တော်အဆင်ပြေသွားပြီလို့ကျွန်တော်ကိုကိုတွေးထင်လိုက်ပြီဆိုရင်အဲ့ကျွန်တော်ဒါကိုရောင်းချဖို့ဘယ်လိုလုပ်ရအောင်မလဲ ဒါကိုစဉ်းစားရပါမယ်။ဟုတ်ပြီအဲ့တော့ကျွန်တော်ကအခုပြောပြချင်တာဒါနမူနာအနေနဲ့ကျွန်တော်အဓိကဟိုပြောပြချင်နေတာကကျွန်တော်တိသွားစေချင်တာကဘာလဲဆိုလို့ရှိရင်ဒီ market size ဆိုတာဘယ်လိုအတွက်တလဲ။အဲ့ဒါမှာ target market ကိုဘယ်လိုအတွက်တလဲ။နော်ဒါကိုဒီလိုမျိုးကျွန်တော်ခွဲထုတ်လိုက်တာပေါ့နော်။ဒီလိုခွဲထုတ်တာကိုဒါ geographical segmentation လို့ခေါ်တယ်။ဘာနဲ့ခွဲထုတ်လိုက်တာလဲဆိုလို့ရှိရင်ဟိုပထဝီဟို data science အဖြစ်ကျွန်တော်က segmentation လို့လည်းမနော်ပိုင်းထုတ်လိုက်တာပေါ့။ အဲ့လိုမှမဟုတ်ဘူးအဲ့ဟိုဂျန်နာရပိုင်းမလားပေါ့နော်ဂျန်နာရပိုင်းချင်လားအရတယ်ဂျန်နာရပိုင်းမယ်ဆိုလို့ရှင်တယ်ဟိုအထီးအမဒါမျိုးလေးနဲ့ခွဲလိုက်မယ်အဲ့ဒီမှာအသက်အရွယ်နဲ့ age နဲ့ခွဲမလားအသက်အရွယ်နဲ့ခွဲမယ်ဆိုလို့ရှင်တယ်အသက်အရွယ်နဲ့ခွဲသွားလို့ရနော်ဒါမှမဟုတ်ပညာတတ်အုပ်စုဆိုပြီးတော့ ပညာတတ် education ရှိတဲ့သူတွေအုပ်စုလားဒါမျိုးလေးခွဲသူတို့ရောင်းမှာလားအဲ့ဒါမျိုးလေးနဲ့ခွဲတယ်နောက်ပြီး income ဝင်ငွေတွေနဲ့ပုံမှန်မူတည်ပြီးတော့လည်းကျွန်တော်တို့ခွဲထုတ်လို့ရ ဒါကအဲ့လိုခွဲထုတ်ပြီးမှကျွန်တော်တို့တက်တက်မမက်အရေအတွက်ကလေးရလိုက်ပြီဆိုရင်ဒါ target market ပဲကျွန်တော်တို့ရဲ့ target market ပဲပေါ့နော်ဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်အခုပြောတဲ့ဒီ market size လေးကိုလည်းဟိုနားလည်သွားမယ် target market ကိုလည်းနားလည်သွားမယ်လို့ဟိုယုံကြည်ပါတယ်အခုကျွန်တော်နောက်တစ်ခုကျွန်တော်ထပ်ပြီးတော့ပေါ့နော်ဒီနေရာမှာပြောပြချင်တာလေးကဒီ 1.6 ဆိုတဲ့ဒီကြေးလက်ဒေတာမှာကြေးလက်ဒေတာမှာအနှစ်စင်ပေါ့နှစ်စင်ဒီဟို2%လာတဲ့ရာခိုင်နှုန်းပေါ့ 10% ရှိတယ်ပေါ့ ဒါ10%အဖြစ်တယ်ဘယ်မှာလဲဒီကျေးလက်ဒေတာဘက်မှာပေါ့နော်ကျေးလက်ဒေတာဘက်မှာဟုတ်ပြီ10%ကျေးလက်ဒေတာဘက်မှာနှစ်စဉ်တစ်နှစ်ကိုပေါ့နော်ပါရေးရပေါ့တစ်နှစ်ကိုသူက10%စီတက်နေတယ်ဆိုလို့ရှိရင်ကျွန်တော်ကတွက်ကြည့်လိုက်တယ်ဟာဒီကျေးလက်ဒေတာဘက်မှာအင်ဂျီပေါင်းနော်လက်စစ်မီးရတဲ့အင်ပေါင်းဟာတစ်နှစ်ကို10%စီတက်နေတယ်ဆိုလို့ရှိရင်ဘယ်လောက်စီတက်နေလဲပေါ့ဟုတ်ပြီအ
Market growth look horrible, no? Market growth rate look horrible. No more, no? Zikwe chitwa lani de no more. At a chino chile di daba mada chinoa, the PME solution, Adibama chino ye, the market cut fifi chitwa lani, no tenitene go, or 10% she de sore jamu, angi bound the inch out down see to do nimi. Adiboma let chinoa send out, badaleso, or chino ye deep seedy ga, tenitene go, block pamanane, a PME or young chan name, let Hariu let chains have it to you name a bully. Okay, our solution chino, coup yara, or market size clego, double 20 year, be the 8 year market size here, and be the ma, go. ก็ปิ่มแม่ทาพี่รอย่างแม้สู่เรมาร์เก็ตลีโกจนเราคว่ทุเดพี่ว่าเราจนเราบาลีจิเลยสอตะนิดๆนึงโกบลูนุ่งเนี่ยตัวนี้เลยบ่เนาะอาจารย์รู้มาร์เก็ตเกรดโกรท
rate lo byo de nong a blaw shi de so bi chano a twet nia phit de ho mi dha re ko chano lo ga naw the a mya yi shi de chano lo ai je le data ko ho twa bi do bo no market research lo kho de market research lo me a ho di ho ba de di a wish shot ko bo a wish shot ko ho tong chin ma da la bo a la ko chano a me won thau me pin why or why not ဘာကြောင့်တုံးညင်တာလဲဘာကြောင့်မတုံးညင်တာလဲဟုတ်ပြီဘာကြောင့်တုံးညင်ပါလဲလို့ပြောလာလို့ရှိရင်အဲကျွန်တော်တို့အတွက်အဖြေရပါပြီအဲသူတို့ဘာကြောင့်တုံးညင်လဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်ကထပ်ပြီးဘာကြောင့်အခုထိမတုံးသေးတာလဲဆိုပြီးကျွန်တော်တို့ကထပ်ပြီးမေးခွန်းမေးလိုက်မယ်ဆိုရင်သူတို့မှာသူတို့ရဲ့အဲအထင်သူတို့စီမှာဖြစ်နေတဲ့အခက်အခဲလေးသူကထုတ်ပြောမယ်ဒါကိုကျွန်တော်တို့က market research လုပ်ပြီးဝင်ရင်ကျွန်တော်တို့ကဘယ်လိုပြန်ပြီးတော့သူတို့တွေကိုရောင်းချနိုင်မလဲဘယ်လိုရောင်းချဖို့ကြိုးစားမလဲ market penetration ဘယ်လိုလုပ်မလဲစသဖြင့်ကျွန်တော်တို့ကြိုးစားကြရမယ်ပေါ့လေဟုတ်ပြီအခုအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာဟိုကျွန်တော်အများကြီးမပြောတော့ဘူး market research ဆိုတာတွေလည်းရှိတယ်နော် market share ဆိုတာလည်းရှိတယ်ဒီကြေးလက် data မှာဟိုလက်ရှိရှိတဲ့အိမ်တွေပေါင်းတသန်း6သိန်းရှိတယ်ပေါ့နော်အဲ့ဆိုလို့ရှိရင် 1.6 million ရှိတယ်ဆိုလို့ရှိရင်အဲဒီမှာ company A ကဘယ်လောက်ဝေစုပိုင်ဆိုင်ထားလဲ company B ကဘယ်လောက်ဝေစုပိုင်ဆိုင်ထားလဲ market share အငါသာသွားလုပ်လို့ရှိရင် market share 40ရမလားအ40ရမယ်ဆိုလို့ရှိရင်ငါဘယ်လောက်သုံးရမလဲစံငွေကြီးအဲအဲ40ကိုပြန်တွက်မယ်အဲပြန်ပြီးတော့ကျွန်တော်ဒီနှစ်နဲ့ပြန်မြောင်းမယ်ဒါမျိုးလေးတွေကျွန်တော်လုပ်မယ်ပေါ့လေဟုတ်ပြီဒါကကျွန်တော်ကဟို market share အကြောင်းလေးပေါ့ကိုက market share ဘယ်လောက်သွားယူမလဲပေါ့အဲ့မှာအဲဒါမျိုးလေးပြန်တွက်တယ်ပေါ့ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဟိုကျွန်တော်အဓိကပြောပြချင်တာက market size လေးကိုတွက်ပုံတွက်နီးနောက် target market ထားပုံထားနီး grow rate တွေကိုနားလည်အောင်စူးစမ်းဖို့လိုတယ်ပြီးတော့ဒီ market research ကိုလုပ်တင်နေဆိုလို့ရှိရင်လည်းတည်တည်ချာချာဘယ်လို market research လုပ်မလဲပေါ့အဲ market research လုပ်ပြီးမှဝင်ရောက်သွားနိုင်တယ်ဆိုလို့ရှိရင်တော့ပို့ပြီးကောင်းတယ်ပေါ့လေပို့ပြီးအရင်ကောင်းပါမယ်ဒါဒီတော့မှကျွန်တော်က market penetration ဘယ်လိုလုပ်ရမလဲဆိုတာထပ်ပြီးစဉ်းစားလာနိုင်မယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အခုပြောပြတဲ့ဒီ business knowledge တွဲမှာဒီ market နဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုအကြံဖြင်းလေးပေါ့နော်နည်းနည်းလေးကိုယ့်ရဲ့လုပ်ငန်းမှာလည်းကိုကကိုယ့်အကူတေချာလေးပြန်ပြီးတော့ market size ဘယ်လောက်ရှိလဲအဲ target market ကဘယ်လိုသွားနေရလဲနော်ဒီခုနကပြောတဲ့ market growth rate ကရောဘယ်လိုရှိတယ်နော် market research ကိုလုပ်တင်လားဘယ်လိုလုပ်ရင်ကောင်းမလဲလုပ်တင်နေဆိုရင်လည်းဒါမျိုးလေးတွေကိုဟိုစဉ်းစားမိမယ်နော်ဟိုတထိုင်လေးပဲအချိန်လေးယူပြီးတော့စဉ်းစားကြည့်လိုက်မယ်ဆိုရင်ကိုယ့်လုပ်ငန်းမှာပို့ပြီးတော့မြင်လာနိုင်တဲ့စွမ်းအားလေးပို့ပြီးမြင့်တက်လာမယ်ဒါဆိုကိုယ်ကဘယ်လိုတွေဆက်လုပ်နိုင်ဘယ်လိုဆက်လုပ်ရမလဲဘယ်လိုတိုးတက်အောင်ဟိုဖန်တီးရမလဲဆိုတာလည်းသိလာနိုင်မယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ